ရာတွေထွက်လာတာတော့နိုင်ငံတော်ကသူကလိုအပ်တဲ့ထင်လို့သူထုတ်တာပဲလေဒါပေမဲ့အဲ့လိုထုတ်လိုက်တဲ့ကိစ္စမှာအရေးကြီးတာတော့ကုန်စည်လို့တက်မလာဘူးတော့အရေးကြီးတော့ကျွန်တော်မြင်ပါတယ်ကိုယ်စင်းလို့တက်လာရင်ကျွန်တော်မလိုလားတဲ့ပြဿနာတွေတော့ဒီကြားတွေဖြစ်ပေါ်လာနေတယ်ဗျာနော်ဒီလက်ရှိအနေအထားမှာမြန်မာနိုင်ငံမှာဒီလိုတူတူကရှာဖွေစားတောက်တယ်တော်တော်ခက်ခက်ခဲခဲဖြစ်နေတာတွေရှိတယ်ကိုယ်စင်းလို့ဖောက်ပွားလာခြင်းအဖြစ်တိုင်းပြည်ရဲ့မလိုလားတဲ့နောက်ဆက်မျိုးတွေဖြစ်ပေါ်စေတယ်နောက်တစ်ချက်ကကျွန်တော်တို့ဒီဥပဒေရှုထောင့်အကြည့်ရမယ်ဆိုရင်တိုင်းပြည်မှာလူတွေကရှာဖွေစားတောက်တာခက်ခဲလာရင်ဥပဒေနဲ့ပတ်သက်ပြီးတော့ချိုးပေါက်တာတွေလည်းပိုများလာနိုင်တယ်ဒီကိစ္စတွေလည်းကျွန်တော်တို့ကျွတ်တင်ပြီးတော့ပြင်ဆင်ထားတင်တယ်လို့ကျွန်တော်အဲ့လိုပဲမြင်ပါတယ်ကျွန်တော်တို့တိုင်းပြည်မှာတည်ငြိမ်အေးချမ်းမှုရရှိဖို့အတွက်နိုင်ငံတော်အစိုးရအနေနဲ့ရောပြည်သူလူထုရောနိုင်ငံရေးပါတီအသီးသီးရောတတ်နိုင်တယ်များဝိုင်းဝန်းစူးစမ်းကြိုးပမ်းမယ်ဆိုရင်တော့ဒီခက်ခဲလေးကြောင့်နိုင်ငံတော်ကျွန်တော်အဲ့လိုပဲမြင်ပါတယ်